นี่ยเนี่ยชิลาบ่เนาะเอาล่ะดิอารมณ์เนี่ยอวยยาวอะไรบ่เนาะอันที่เมียนมาတော့อันที่ตาลีอ่ะอะคือဆိုလို့ရှင်38เนี่ยเนาะ38เนี่ยจ่อมั้ยอันที่เมียนมา38ตาลีแล้วเว้ยทีนี้กูตาลีกูชื่อมาชื่อยิงกูไอ้มากูเนี่ยไอ้แต่เฉยๆปัญญาจูกูตาลีโหถ่าจีบินยาๆปี่ส่งเลยดูเว้ยโลกะเนี่ยไอ้จะมาปี่ส่งตัวล่ะไม่รู้สึกไม่ปี่ส่งหาเนี่ยบาโลลุๆนี่มาไม่มีอะเข้าบ่เมียดาเดียวนี่พี่ก็มาอกูมาป่าล่ะนะกูได้โหลอายีกูชิงแจละว่ะไอ้เราจะเอาบาริลงมั้ยล่ะสรว่าเป็ดตุกไม่ยอมอย่าดีกว่าอะเทชูดามยาคาตะอะเสกเตเนโกโกโกอัตตาสนิเน่ชิลาบ่เนาะอะหลอดิอารมณ์เนี่ยอวยยาวว่ะเนาะกูเปลี่ยนด้วยเฉยมาไอ้กาลาแลตัวกูไตตาตะคูที่แท้มาดูติสิทธิ์เนี่ยกูผิดละเนี่ยยังน้องฝากวิสาวดิผัดละเนี่ยยังน้องไม่เหมือนเนี่ยไม่ติดอยู่เนี่ยอเมียนนี่ติดละခုချိန်မှာအရရာကိုဘာလို့ပြန်ပြီးတော့ကိုပေါ့ကိုဘယ်လိုတိဆောက်မလဲ။ဘာလဲ။စာပြီးစဉ်းစားလာပါပြီပေါ့နော်။ငါကိုတော့အများကြီးပူရင်းကျက်လာပါတယ်။အဲ့တော့ကျွန်တော်ဘာလို့လုပ်မလဲဆိုတာပိတ်တုတ်ကိုပြောပြသေးပါဦး။ချိန်တိုင်းတော့တိရမှာပါ။အစိတ်တနေတဲ့ကိုကိုကိုအတ္တာဆိုတဲ့ကျိုးနဲ့တုံအောင်လို့ချိန်အောင်ထား။မာနာမိတော်များချာပြင်းနေမောက်မာတို့ပဲညတော့တင်းနေနေပေါ့ပါများပါမလားပေါ့เนาะကျိုးတော့မသိပါဘူးကျိုးတော့မသိပါဘူးညတော့ညော်လင်းတာပေါ့ညတော့ညော်လင်းတာပေါ့ညော်လင်းတာတော့ပထမတစ်ခေါက်ကလည်းညော်လင်းတာပဲဒုတိယတစ်ခေါက်လည်းညော်လင်းတာပဲတတိယတစ်ခေါက်လည်းညော်လင်းတာပဲအခေါက်ပေါင်းများတော့ညော်နေပြီတော့ပါအခုမှပါလာတာဟိုတရက်ကျိုးလောက်ကြတော့မှအဲ့လိုတိတာလေထွက်လာရင်ညော်ကျိုးမှန်တာတော့ပေါ့တိုင်းမသိပါဘူးအဲ့ဒါလည်းဘာမှမဟုတ်ဘူးတောင်းမတက်သေးရနဲ့ကျေးဇူးလက်တင်နေပေါ့ကျေးဇူးလက်တင်နေဆိုတာအရာရာပေါ့နော်ကိုသားလေးသူမြတ်မာလူငင်းတွေပါလေးပေးတာလေးကျေးဇူးတွေတအားတင်တာပေါ့ဒါပါအဲ့ဒါအဲ့ဒါပြောရဦးလေးတို့ကတော့ဩကိုသားလေးပြန်တွေ့ပြီဆိုဩကိုသားလေးအတွက်ဘဝအသေးပြန်စားရတော့မယ်ပေါ့နော်ဒီသူကတော့ဒီအမှုပညာလမ်းကြောင်းပေါ့ပဲသူဝါနာပါရသူဖြောင်းပါပါအားပေးပါတယ်ဒီလိုပဲသူ့ကိုထိန်ချောင်းပြီးတော့နောက်တာမျိုးတွေမဖြစ်အောင်ตู่ทับပြီးတော့ตูလည်းအတွေ့အကြုံတွေရခဲ့ပြီးတော့ตูလည်းသိသွားပါတော့ထွက်ပြေးလို့တော့မေလုံးရအဲ့ဒီနေတွေငါမြင်သူရှင်းမအစမ်းမိုးတွေရွာရင်ဒီချောင်းအတူတူလမ်းနဲ့ရှောက်ခဲ့လမ်းမှာလေးချမ်းနေကြောင်းကျွင်းနှဲနဲ့ခင်မန်းနဲ့ကောက်ဇလန်းနဲ့သူခန်းနဲ့ကျွေးခဲ့တဲ့နန်းတွေကြောင်းချမ်းတွေပြောက်ကိုဝင်နေကြပါဒီလိုမိုးရေတွေကြာမှာအမျိုးတွေတွေ့သွားနေ့စဉ်ဆောင်ရပြတာပေါ့အန်ဒီဆိုမနစ်ရင်ညတစ်ရင်ပထမ်းရွတ်တယ်မေတ္တာတုပ်ရွတ်တယ်ဒါနပရိရွတ်တယ်အန်ဒီအကုန်လုံးလုပ်တာအဲ့ဒါဝတ်မပြစ်ပဲတောက်လျှောက်လို့တက်ဆူတောင်းတယ်ပေါ့ကိုသားလေးလွတ်မြောက်ပါလीပေါ့နော်အေးအေးချင်းမြတ်နှလုံးစိတ်ဝင်အေးချမ်းပါစီပေါ့အကုန်လုံးအန်ဒီအဲ့ဒါတော့ဝတ်မပြစ်ဘူးအများနဲ့လုပ်တယ်သူကကြီးချမ်းကပန်းကပ်ပြီးခင်းနဲ့မီးခီးလေးဝေးတယ်ပေါ့နော်အသက်လေးရလာပြီဆိုတော့အမီးတို့ဗီဒီယိုပြင်မှမှာတယ်ပေါ့မလာပါနဲ့ပေါ့အဲ့မှာမြင့်ချက်မှာရှိရဲ့ဝရင်းလေးခလေးလေးတွေသူတငယ်ချင်းလေးပေါင်းသင်းလေးတို့ဒီကနေအန်ဒီကပတ်စံလေးတွေ့ပြီးသူကစားစရာလေးဝယ်ဖို့ပေါ့အဲ့လိုလေးပဲလုပ်နေရတယ်ပေါ့ဒါရင်အဲ့ဒီကျန်တဲ့တငယ်ချင်းပေါင်းသင်းလေးတွေကလည်းသူ့ကိုချစ်ကြပါလေအားလုံးကဝမ်းဝမ်းကူညီကြတယ်ကျေးဇူးလက်တအားတင်တယ်သူ့ဥပညာညီကိုမောင်နှမတွေပေါ့သူ့ဥပညာညီကိုမောင်နှမတွေတအားကောင်းတာအဲ့လိုတအားချစ်ကြတာသူအဲ့ဒီအဲ့လူတွေလည်းအန်ဒီကဒီနေရာနေအရင်ကျေးဇူးတင်တယ်ဆိုတဲ့အကြောင်းပြောချင်ပါတယ်ตัวลุล่ะอยู่แล้วลอลอเดดีล่ะกงกันนี้แล้วป่ะเนาะตาธนาบางกูตาไปยอวินมั้ยวินมั้ยตัวเราวินมามุ้งพี่เนี่ยมาตั้ววินมาป่ะมุ้งพี่เนี่ยติ้งไก่ตอกมาป่ะเนาะเอ้ามาดูโหมาตะคาปรมัตตะคาตรงอ่ะวิบไปพี่ในเนี่ยป่ะไอ้นี่มาตั้วพี่แล้วไปยอตาตาธนาบางวินกูซีซินท้าป่ะมีบ่ายสนาใต้ป่ะเนาะประมาณตรงก็มีบ่ายสนาใต้ลุไปกว่าน้อสนาก็เอาทะชินนี่บาดิเราเปลี่ยนลงขึ้นมาเลยทะชินนี่ลงได้คือในเนี่ยมาเลยเราน้ําท่องอยู่ทะชินนี่เราเปลี่ยนน้ําท่องมั้ยเราไม่เลล่าอยู่ในอย่างนี้เราเปลี่ยนเลล่ามั้ยอะไรแจนนี่ในอย่างนี้ป่ะเราท่องแล้วมาเราซาวดิอายิผัดเข้าไปได้แม้เราเปลี่ยนมาเลยผัดผู้แจนนี่ในซาวดิชื่อหมดเราซาดิผัดมั้ยทะชินนี่ลงมั้ยภาษาอีเล่ลงมั้ยเราโอเคครับไอ้มาဆိုแล้วพญาชิงโกดีเมตตาปูไปเนี่ยคราวเจอรูปนบาเนี่ยเมตตาแท้กูကျွန်တော်ထောင်ထဲမှာလည်းအဓိကလို့ကျွန်တော်မေတ္တာပို့တာပဲအဓိကမေတ္တာပို့တော့မှကျွန်တော်ပရိသတ်ကိုမေတ္တာပို့ပါတယ်ကျွန်တော်ပရိသတ်ကိုမေတ္တာပို့လို့မျိုးကျွန်တော်ရဲ့အနုပညာမောင်နှမတွေအားလုံးကိုမျက်နှာတွေသူတို့မျက်နှာတွေကိုမျက်လုံးမှာမြင်မေတ္တာပို့ပါတယ်
နောက်ပြီးတော့ကျွန်တော်နုမြန်မောင်မှားတယ်ပြီကျွန်တော်လည်းညီတဲ့ငယ်တဲ့လို့ညီတွေညီငယ်တွေနုမြန်မောင်မှားတယ်ပြောပေါ့နော်သူတို့တွေအပေါ်မှာလည်းမြတ်တာပို့တယ်နောက်ဆုံးပြိတ်သက်တွေပေါ်မှာကျွန်တော်မြတ်တာပို့တယ်အဲနောက်ပြီးတော့မိဘပေါ်မှာရောတမီးလေးပေါ်မှာရောအားလုံးပေါ်မှာကျွန်တော်မိတ်ဆွေအပေါင်းအသင်းတွေအားလုံးပေါ်မှာကျွန်တော်မြတ်တာပို့ပါတယ်အဓိကမြတ်တာမြတ်တာရဲ့ဆွမ်းအောင်ပါပဲเนาะကျွန်တော်မြတ်တာရဲ့ဆွမ်းအောင်ကျွန်တော်ခံစားရတယ်လို့ဒီကျွန်တော်ယုံကြည်ပါတယ်မြတ်တာရဲ့ဆွမ်းမြတ်တာမှာဆွမ်းအားရှိပါတယ်ဘယ်ရအောင်ဆိုမြတ်တာနဲ့အောင်းအနိုင်ယူနိုင်ပါတယ်ခဏိနေမှာရောခကြီးကဆုံးမေဘယ်တော့လည်းမကြည့်နိုင်ငယ်တွေခဏရရဲ့လေဖို့တဲ့တဲ့မမတ်တရင်နေတဲ့အိမ်မက်တဲ့ကဘာငယ်လေးပဲတောင်းတရင်နေအဒီအမြင်မှာရောအဒီသားလေးကအခုဆိုလို့ရှိရင်38နှစ်ဟုတ်နော်38နှစ်ကျော်မှအဒီမြင်မှာ3နှစ်သားလေးလောက်ပဲထင်တယ်အဲ့လိုပေါ့ကလေးပါပဲအချိန်ပြည့်ကလေးပဲသူကြည်နေရတော့အများအဲ့လိုပေါ့ကိုကဟိုကိုသားလေးကိုရှိမှရှိရင်ကိုအိမ်မှာကိုနဲ့အိတ်တဲ့အချိန်ပိုင်းညာကိုသားလေးကိုထားကြည့်ပြီးအရာရာပြည့်စုံနေတယ်လို့ပဲလောကရဲ့အဲ့ကြမှာပြည့်စုံသွားတာနှမဆိုမပြည့်စုံဟာညဘာလို့လို့လို့နေမှာမသိဘူးဘယ်လိုမျိုးတရားတည်းရှိရဦးထားပြတော့ဘယ်လိုပုံစံမျိုးနဲ့ဒီနေပေါ့ဒီပါတာတော့သူအေးအန်ဒီကလည်းဟိုအေးအေးချမ်းချမ်းလေးပေါ့ဒါရဲ့သူရှောက်နေတဲ့အလို့ပညာလမ်းလေးကိုအေးအေးချမ်းချမ်းလေးနဲ့အောင်မြင်နေတဲ့သူကအေးအေးချမ်းလေးနဲ့ပဲရှောက်အဲ့လိုမျိုးပေါ့နော်သူလှုပ်ရှင်တာလေးလုံတော့ဘာသာကြီးလည်းလုံသူကတူတူလေးလीဒါရဲ့ဒါလေးလုံပြီးတော့အရန်နာမည်ကြီးဖို့လည်းမလိုအရန်ပတ်စံလေးရဖို့လည်းမလိုအန်ဒီပြောပြအဲ့လိုလေးပေါ့ဟိုစိတ်အေးချမ်းသာစွာနဲ့ပဲဘဝကိုဖျက်ဆီးခြင်းတာပေါ့ဖျက်ဆီးစေခြင်းအဲ့လိုမျိုးထခင်တူကြီးရဲ့ဆန္ဒကတော့စာဖတ်လို့သိတယ်မိဘတွေကဆုံးမလို့သိတယ်အဲ့ဒီအသည့်တွေပေါ့အားလုံးပေါ်မှာကိုကအဲ့အသည့်အတိုင်းပေါ့နော်နေထိုင်နိုင်ဖို့အဲ့ကျင့်ဝတ်အတိုင်းပေါ့နော်တကယ်လက်တွေ့လုပ်နိုင်ဖို့ဟိုပြီးတော့သိတယ်မလိုက်နိုင်ဘူးဆိုရင်လကားပဲနော်အသည့်နဲ့လက်တွေ့ကတခြားစီဖြစ်သွားတတ်တယ်အဲ့တော့အသည့်ကြီးပြီးတင်ပေးမယ်ဟုတ်လားသူစာဖတ်လို့သိတယ်အဲ့အသည့်တွေကဘဝအတွက်เนาะလူကောင်းလူတော်တယောက်ဖြစ်အောင်เนาะကျင့်ဝတ်သိက္ခာနဲ့အညီပေါ့နေထိုင်တော်တတ်ဖို့အရေးကြီးဆုံးပါပဲလို့အဲ့လိုပဲဖြစ်စေချင်တာပေါ့เนาะလူကောင်းပြည်တဲ့သူပြည်တဲ့ဒီ graph ဒီဘာနေပါအရန်ကျေးဇူးတင်ပါတယ်ကျေးဇူးတင်ပါတယ်เนาะအဲ့ဒီသူစုကောင်းပြည်ကြတဲ့ချစ်ကြခင်ကြတဲ့ပရိသတ်တွေအားပေးကြတဲ့ပရိသတ်တွေအားလုံးကိုဒီနေရာနေဒီဘာနှစ်ပါးအားလည်းကိုသားသမီးကဲ့သို့ပေါ့နော်မြစ်တာထားပါတယ်လေးလေးလေးစားပါတယ်တံပိုးလေးထားပါတယ်เนาะအဲ့ပိဋကတ်ဒီအားလုံးအေးချမ်းကြပါစေပေါ့နော်အေးချမ်းချမ်းကြော်ကြော်ချွင်ချွင်ငင်းငင်းချမ်းချမ်းနဲ့သူတို့လည်းသူတို့မိသားစုလေးနဲ့သူအေးချမ်းပျော်ခြင်းအောင်မြင်စေဘဝကြီးရှောင်လွှမ်းနိုင်ပါစေလို့ဒီနေရာနေမြစ်တာပို့ပါအိမ်မကပါငယ်သူလက်ကဲဗလာမိုးကိုဆောင်ဝိုင်းရဲ့ပြန်ပါဝေစုံနေရမာဂျက်စစ်ကိုရှိအိမ်မကပါရှိနိုင်ရှုံးရှိငြိမ်ချမ်းစုံနေ